အားလုံးမင်္ဂလာပါအဝင်းချန်နယ်မှာကြိုဆိုပါတယ်ကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့ကမ္ဘာနဲ့ရေမောင်တန်းနိုင်ဖို့ဆိုရင်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်တို့ပညာသင်ကြားတဲ့ခေတ်ကအာနာရှင်ခေတ်လို့ပြောနိုင်ငါးရမ်းရောက်မှာအင်္ဂလိပ်စာကိုစတင်ဖြစ်တယ်ဒီတော့အင်္ဂလိပ်အတန်အတွက်တွေကလည်းတော်တော်ကိုမကောင်းဘူးလို့ပြောနိုင်အိမ်မှာဆိုရင်အင်္ဂလိပ်စာကိုကျွန်တ
အမျိုးအစားအမီလို့ဖတ်ပြတော့မှာကိုယ့်ရဲ့အတန်အတွက်မှားနေတာကိုဆရာကထောက်ပြတယ်အချို့အတန်ကိုဖြောက်ပြီးထွက်ရတဲ့ဆိုတာကိုလည်းသင်ပေးတယ်ဆရာကထပ်ပြောသေးတယ်ငါနဲ့ရောက်မှအင်္ဂလိပ်စာသင်တာအရန်နောက်ကြတယ်တကယ်တော့ကျောင်းဆက်တက်တက်ချင်းမှာအင်္ဂလိပ်စာသင်ရမှာလို့ပြောပါတယ်ကျွန်တော်ဟာလေလံကျောင်းသားဘွားမှာဘာသာပြန်စာအုပ်တွေကိုဆက်ဖတ်နေဘာသာပြန်ဆရာကြီးတွေကိုလည်း အရန်ထင်ကြီးပြီးတယ်အရန်လေးစားမိဘာသာပြန်စာအုပ်တွေအများကြီးဖတ်ဖြစ်လာတော့မူရင်းစာအုပ်ကိုဖတ်တတ်ရင်သိကောင်းပါပဲလို့တွေးမိတယ်ဘလောက်တော်တဲ့ဘာသာပြန်ဆရာကြီးပဲဖြစ်ဖြစ်မူရင်းစာရေးဆရာထက်တဲ့ကြောင့်ဘာသာပြန်မှုဆိုတော့မဖြစ်နိုင်ဘူးလို့တွေးမိလာတယ်ဘာကြောင့်ဆိုတော့တနိုင်ငံနဲ့တနိုင်ငံယဉ်ကျေးမှုမတူဘူးနောက်ခံတမိုင်းနဲ့ပထွေတွေလည်းမတူဘူးဘာသာစကားလည်းမတူကြ
သိကောင်းပါပဲလို့အားမလို့အားမရခံစားမိတယ်။စီကြောင်းရောက်လာတော့တင်ကြားတဲ့ဘာသာရပ်အားလုံးကအင်္ဂလိပ်လိုဖြစ်ကုန်။အချို့ဘာသာရပ်ကအင်္ဂလိပ်လိုဘာသာပြန်လို့မရတာတွေအများကြီးပါ။အသက်ကြီးမှအင်္ဂလိပ်စာတင်ကြားတော့နှစ်ဆတိုးပြီးကြိုးစားရပါတယ်။တစ်ဆကဆိုလိုရင်းကိုနားလည်အောင်အပြီးတောင်ကိုထပ်ကတလဲလဲကြည့်ရတယ်။အချိန်တော်တော်ကုန်ပါတယ်။နောက်တစ်ဆကတော့တင်ကြားတဲ့ဘာသာရပ်ကိုကျွမ်းကျင်အောင်လေ့လာရပါတယ်။တော်တော်ပင်ပန်းခဲ့ရပါတယ်။ဆေးပညာမြန်မာလူသင်ကြားလို့ရတဲ့ဘာသာရဖြစ်ရင်သိကောင်းမှာပဲလို့တွေးမိပြန်တယ်။ဒါမှမဟုတ်ရင်လည်းငါအင်္ဂလိပ်စာစကားကိုအရန်ကျွမ်းကျင်သိကောင်းမှာပဲလို့ခံစားမိပြန်တယ်။အမေရိကကိုရောက်လာတော့ဆေးကြောင်းတုန်းကကြုံတွေ့ရတဲ့ဒုက္ခတွေပိုဆိုးတဲ့ဒုက္ခကိုစတင်တွေ့ရပါတော့တယ်။ဆေးကြောင်းတုန်းကစာဒုက္ခသာရှိခဲ့တယ်။စကားဒုက္ခမရှိခဲ့ဘူး။ဒီရောက်တော့စကားဒုက္ခပူခဲ့မြန်မာပြည်မှာလွတ်လပ်ရေးရပြီးအင်္ဂလိပ်ဘာသာစကားကိုရုံသုံးဘာသာစကားအဖြစ်ပြဋ္ဌာန်းခဲ့ရင်သိကောင်းမှာပဲလို့တွေးမိပြန်တယ်။အမေရိကန်နိုင်ငံဟာတစ်ချိန်လုံးကအင်္ဂလိပ်ကိုလိုနီကျွန်ဖြစ်ခဲ့မှုတဲ့လွတ်လပ်ရေးရတော့ပြည်နယ်73ခုနဲ့အမေရိကန်ပြည်ထောင်စုဖြစ်ပေါ်လာပါတယ်။လူမျိုးတွေကလည်းအများကြီးပါ။ဘာသာစကားတွေကလည်းအများကြီးပါ။ဒါပေမဲ့အမျော်မြင်ကြီးတဲ့ခေါင်းဆောင်တွေကြောင့်အင်္ဂလိပ်စာစကားကိုရုံသုံးဘာသာအဖြစ်သတ်မှတ်ခဲ့တယ်။အကျိုးတစ်ခုကတော့အင်္ဂလိပ်စာပေတွေအားလုံးကိုအမေရိကန်နိုင်ငံရဲ့စာကြီးရိုက်တွေထဲကိုအချိန်တိုအတွင်းထည့်ထားနိုင်တယ်။အင်္ဂလိပ်ကဘာသာပြန်ပြီးခဲ့တဲ့ကမ္ဘာစာပေတွေအားလုံးကိုလည်းနိုင်ငံသားတွေရဲ့ခေါင်းထဲနှလုံးသားထဲကိုမြန်မြန်ဆန်ဆန်ထည့်ထားနိုင်ခဲ့တယ်။နောက်အကျိုးတစ်ခုကတော့နိုင်ငံတိုးတက်ဖို့အဓိကလိုအပ်တဲ့ပညာရေးမှာလည်းနေမွင်အင်ပါယာဖြစ်ခဲ့မှုတဲ့အင်္ဂလိပ်ထဲတောင်သူတို့ကိုအုပ်ချုပ်ခဲ့တဲ့အင်္ဂလိပ်ထဲတောင်မြန်မြန်ဆန်ဆန်လုပ်ပြနိုင်ခဲ့စင်ကာပူနိုင်ငံလည်းအင်္ဂလိပ်ကိုလိုနီကျွန်ဖြစ်ခဲ့ဘူးတဲ့မြန်မာနိုင်ငံနဲ့အများကြီးနောက်ကျပြီးမှလွတ်လပ်ရရခဲ့တိုင်းပြည်ခေါင်းဆောင်လီကွမ်ယူဟာပညာတတ်တယောက်ဖြစ်တယ်ဉာဏ်အမြော်မြင်ရှိတယ်နိုင်ငံနဲ့လူမျိုးကိုချစ်တယ်ဒါကြောင့်အင်္ဂလိပ်ဘာသာစကားကိုရုံသုံးဘာသာစကားအဖြစ်ပြဋ္ဌာန်းခဲ့တယ်အကျိုးတရားတစ်ခုကတော့အချိန်တိုအတွင်းမှာစင်ကာပူနိုင်ငံဟာပညာရေးမှာထိတ်တန်းနိုင်ငံတစ်နိုင်ငံဖြစ်သွားသလိုအချမ်းသာဆုံးနိုင်ငံတစ်နိုင်ငံလည်းဖြစ်လာခဲ့ပါတယ်။မြန်မာနိုင်ငံဟာလည်းတစ်ချိန်လုံးကအင်္ဂလိပ်ကိုလိုနီကျွန်ဖြစ်ခဲ့ဘူးတဲ့။ကိုလိုနီကျွန်ဖြစ်တာချင်းအတူတူမြန်မာနိုင်ငံကပညာရေးမှာလည်းနှိပ်ချနေသေးပါ။စီးပွားရေးမှာလည်းနှိပ်ချနေသေးပါ။ဘာတွေကွာခြားသွားတယ်ဘာကြီးကွာခြားသွားလဲဆိုတော့ပညာရေးနှိမ့်ကြလို့အစစအရာရာနှိမ့်ကြသွားတာပါပညာရေးမှာကဘာနဲ့ရင်မောင်တန်းနိုင်ဖို့အတွက်ဆိုရင်ကဘာကအတိမပြုထားတဲ့အင်္ဂလိပ်ဘာသာစကားကိုကျွမ်းကျင်အောင်လုပ်ထားတာဟာအရေးကြီးတဲ့အခန်းကဏ္ဍပါဝင်နေပါလိမ့်မယ်မြန်မာတိုင်းရင်းသားတယောက်အနေနဲ့မြန်မာစာစကားကိုကျွမ်းကျင်အောင်လုပ်ရတာနဲ့အင်္ဂလိပ်စာစကားကိုကျွမ်းကျင်အောင်လုပ်ရတာ
အားထုတ်ရတာကျင်အတူတူပါပဲဒီလိုပါပဲမြန်မာတယောက်အနေနဲ့ဘယ်ဘာသာစကားကိုပဲသင်စဉ်အားထုတ်ရတာကျင်အတူတူပါပဲကမ္ဘာနဲ့ရင်ပေါင်တန်းနိုင်မှုဆိုရင်အဓိကကြတဲ့ဘာသာစကားဖြစ်တဲ့အင်္ဂလိပ်ဘာသာစကားကိုငငယ်ကလေးကသင်ခဲ့ဖို့လိုအပ်ပါတယ်အင်္ဂလိပ်စာကိုတတ်ရင်စာကြည့်လိုက်တဲ့ကစာအုပ်တိုင်းလိုလိုကိုဖတ်နိုင်ပါတယ်ဘာကြောင့်ဆိုတော့ ကောင်းတဲ့စာအုပ်တိုင်းကိုအင်္ဂလိပ်ဘာသာပြန်ဆိုထားပြီးဖြစ်နေလို့ပါအင်္ဂလိပ်စကားကိုတတ်ရင်ဘယ်နိုင်ငံကိုမဆိုသွားလေနိုင်နိုင်ငံတကာဘာသာတရားအနေနဲ့နိုင်ငံတိုင်းလူလူကသင်ကြားတက်မြောက်ထားလို့ပါအင်္ဂလိပ်စာစကားတက်မြောက်တဲ့နိုင်ငံအများစုကလည်းအခုချိန်မှာချမ်းသာတဲ့နိုင်ငံတွေဖြစ်နေတာကထင်ရှားတဲ့သက်သေတစ်ခုဖြစ်နေပါတယ်လူငယ်တွေဟာအင်္ဂလိပ်စာစကားကိုတတ်နိုင်ဆုံးသင်ကြ
ဒီနေ့ကတော့ဒီမှာပဲဒီနေ့အတွက်ကျေးဇူးတင်ပါတယ်နောက်တော့လွယ်လွယ်ကူကူကြည့်ရှုနိုင်ဖို့အတွက် Subscribe ကိုတစ်ချိန်နှိပ်ပေးထားပါလို့ညစ်တဲ့ခံပါတယ်လိုင်းနဲ့ရှယ်ကိုလည်းနှိပ်ပေးစီချင်ပါတယ်လူသားအလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Happy Great Day